ဒီကနေ့အတွက်စတားရှင်ရဲ့နေ့စဉ်သတင်းလေးကိုတင်ဆက်ပေးရောမှာဖြစ်ပါရှင်ဒီကနေ့မှာတင်ဆက်ပေးခြင်းတဲ့သတင်းလေးကတော့မြန်မာနိုင်ငံရဲ့ကုန်ထုတ်ကဏ္ဍအားလုံးမှာနေကွေးမှုတွေဆက်လက်ဖြစ်နေအောင်မယ်လို့ကမ္ဘာ့ဘဏ်ခံမှန်းနဲ့စိုးရွားသတင်းအာဖဂန်နစ္စတန်ကိုကြော်ဖြတ်ပြီးတော့မြန်မာကကမ္ဘာ့ဘဏ်အများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်လာတဲ့စိုးရွားသတင်းအစရှိရ
ကဘာ ပံ ခံမဲ့နေ ဆိုတဲ့ သတင်း မှာ ရှင် လာမယ့် 2024 ခုနှစ် အတွင်း စီးပွားရေး တိုးတက်မှုလုံး နှေးကွေး နေဦးမယ် အပြင် 2025 ခုနှစ် မှာ စိုက်ပျိုးရေး ကုန်ထုတ်လုပ်ရေးနဲ့ ကုန်သွယ်မှု ကဏ္ဍ အပါအဝင် ကုန်ထုတ် ကဏ္ဍ တွေ မှာ နှေးကွေး ကျန်းကျန်မှု တွေ ဆက်လက် ဖြစ်ပေါ်နိုင်တယ် လို့ ကဘာ ပံ က ခံမဲ့ ပြောဆို ထားပါတယ် မြန်မာ နိုင်ငံ ရဲ့ စီးပွားရေး ပမာဏက 2019 ခုနှစ် နဲ့ နိုင် ရှင် မှာက ဆရာကိုင်းလုံး ဆက်လက် နှိမ်ကျလျက် ရှိရာကြောင့် အရှိအအားရှာ ဒေတာ မှာ ကဘာကယောဂမတိုင်မီရှိခဲ့တဲ့စီးပွားရေးအခြေအနေကိုပြန်မြောင်းနိုင်တဲ့တခုတည်းသောနိုင်ငံအဖြစ်ဆက်လက်တည်ရှိနေရလို့ကဘာပံအစီရင်ခံစားကဆိုပါတယ်။ယခုနေ့ကျော်လာသည့်ဆန္ဒလာတာကာလအတွင်းစားသုံးကုန်ပစ္စည်းတန်ဖိုးတွေကနှစ်ဆက်ကိုရောင်းရိုင်းတို့အထိညံ့တက်လာခဲ့တဲ့အပြင်မကြာသေးခင်ကကျန်းမာရေးတန်ဖိုးကျဆင်းမှုနဲ့ပရိပခါတွေကျပြန့်လာကြအောင်ကုန်စည်နှုန်းတွေဆက်လက်ညံ့တက်လာနေစေဖြ
2023နှစ်လယ်မှာ IFPI ကကောက်ယူခဲ့တဲ့စစ်တမ်းအချက်အလက်တွေအရအိမ်အောင်စုရဲ့40ရာခိုင်နှုန်းကရခိုင်နှစ်ကထက်ဝင်ငွေကျဆင်းခဲ့မှုနဲ့ကာလလက်အမှန်ဝင်ငွေက10ရာခိုင်နှုန်းခန့်ကျဆင်းခဲ့တယ်လို့ထုတ်ပြန်ထားပါတယ်။စားနပ်ရိက္ခာပူလုံမှုညှုံးကိန်းတွေပုံမှုဆိုးရွားလာခဲ့ပြီးစီးပွားရေးအခြေအနေတွေကဆိုးဝါးလာနေကအနာဂတ်အတွက်မထေချာမရေရာမှုတွေကလည်းပိုများလာကြောင်းကမ္ဘာပံရဲ့မြန်မာကမ္ဘောဒီးယားနဲ့လာအိုပြည်သူ့တမန်တော်နိုင်ငံတော်ထာနေကိုစလဲမာရီယန်ရွာမန်ကပြောပါရယ်စားတောက်ကုံဇင်းတို့မြင့်တက်လာတာကြောင့်ဝင်ဝင်အများစုကိုအစားအစာအတွက်သာသုံးစွဲနေရတဲ့ကုံဇင်းတို့မြင့်တက်မှုပုံမြင်တဲ့ဒေသတွေမှာနေထိုင်ရတဲ့အခြေခံလူတန်းစားတွေကိုပို့ပြီးတော့ထိခိုက်စေပါရယ်လို့ရှင်းကဆိုပါရယ်စီဝိုင်းလုပ်ငန်းညှိုးကိန်းတွေက2023ခုနှစ်နှစ်လကလေးကဆိုးရွားလာနေခဲ့ပြီးတော့စက်တင်ဘာလမှာ၎င်းတို့လုံနိုင်စွမ်းရဲ့56ရာခိုင်နှုန်းခန့်သာလဲပတ်နိုင်ခဲ့တဲ့စီးပွားရေးလုပ်ငန်းတွေကမက်ရှလာကစတင်ပြီးတော့16ရာခိုင်နှုန်းခန့်ကိုပုံမှန်ကျဆင်းသွားခဲ့လို့ဆက်ပြောပါရယ်။လက်လီအယောင်သမားတွေအတွက်အယောင်ကျဆင်းလာခြင်းကအဓိကစိန်ခုံမှုဖြစ်နေပြီးတော့ပရိပခမြန်မာရဲ့ကုန်စည်တည်ယူပို့ဆောင်စည်းရိတ်တွေကုန်သတ်မှုနဲ့နိုင်ငံခြားငွေလဲလှယ်ရေးဆိုင်ရာစည်းမျဉ်းတွေနဲ့လျှက်စစ်တအားပြတ်တောက်မှုတွေကစီးပွားရေးလုပ်ငန်းကုန်ကျစရိတ်အပေါ်ထပ်မံဖိစီးနေရကြောင်းနိုင်ငံတကာဈေးကွက်ရှင်ပြိုင်နိုင်စွမ်းကိုယောနေသွားစေရလို့ဆိုပါတယ်။စီးပွားရေးလုံဆောင်နိုင်တဲ့အခင်းအကျင်းကျဆင်းလာမှုနဲ့အတူအနာဂတ်အတွက်မရေရာမှုတွေပိုများလာကြအောင်မြန်မာနိုင်ငံရဲ့အထည်ချုပ်စက်ရုံတွေကရင်းနှီးမြှုပ်နှံမှုနဲ့အတိုးချဲ့နိုင်ဖို့အတွက်မဟုတ်ပဲရက်တီရှင်တန်ရေးကိုသာပို့ပြီးတော့အာရုံစိုက်နေကြရပါတယ်။မကြသေးခင်ကဖြစ်ပေါ်တိုးတက်ပြောင်းလဲလာမှုတွေကြောင့်အထည်ချုပ်လုပ်ငန်းတွေသာမကမြန်မာနိုင်ငံရဲ့စီးပွားရေးတစ်ခုလုံးရဲ့ရေရှည်ဖွံ့ဖြိုးတိုးတက်မှုအလားအလာအပေါ်အများကြီးအဟန့်တာဖြစ်စေနိုင်ပါတယ်လို့ကမ္ဘာ့ဘဏ်ရဲ့အစီအစဉ်ဦးဆောင်သူနဲ့အကြီးတန်းစီးပွားရေးပညာရှင်ကင်အလန်အဝတ်ကပြောကြားခဲ့တာဖြစ်ပါရှင်။ဆက်လက်ပြီးတော့အာဖဂန်နစ္စတန်ကိုကျော်ဖြတ်ပြီးတော့မြန်မာကကမ္ဘာ့ဘဏ်အများဆုံးထုတ်လုပ်တဲ့နိုင်ငံဖြစ်လာတဲ့ဆိုတဲ့သတင်းပါရှင်။မြန်မာနိုင်ငံကအာဖဂန်နစ္စတန်ကိုကျော်ဖြတ်ပြီးတော့ကမ္ဘာပေါ်မှာဘဏ်အများဆုံးထုတ်လုပ်တဲ့နိုင်ငံတစ်ခုဖြစ်လာတယ်လို့ကုလသမဂ္ဂကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ကုလသမဂ္ဂရဲ့ခံမှန်းချက်အရမြန်မာနိုင်ငံကယခုနှစ်အတွင်းဘိန်းဖြူထုတ်လုပ်ဖို့အဓိကလိုအပ်တဲ့ဘိန်းတန်ချိန်1080အထိ36ရာခိုင်နှုန်းတိုးမြင့်ပြီးတော့ထုတ်လုပ်နိုင်မယ်လို့သိရှိရပါတယ်။အဓိကအချက်ကနိုင်ငံအတွင်းမတည်ငြိမ်မှုနဲ့အာဖဂန်နစ္စတန်မှာရမန်နစ်ကတာလီဘန်အစိုးရကမူရစ်စေတာမြင့်မိတ်ထုတ်ပြန်ပြီးတဲ့နောက်ဘိန်းဆိုင်ပြိုမှု95ရာခိုင်နှုန်းကျဆင်းသွားတာဖြစ်ပါတယ်။ယခုနှစ်မှာအာဖဂန်နစ္စတန်ကဘိန်း330တန်ထုတ်လုပ်ခဲ့လို့ကုလကခံမှန်းပါတယ်ကုလသမဂ္ဂမူရင်းစေဝါနဲ့ရာဇဝတ်မှုဆိုင်ရာယုံ UNDOC ကထုတ်ပြန်တဲ့အစီရင်ခံစာအရ2021ခုနှစ်ကစပြီးတော့ပရိပခနဲ့မတည်ငြိမ်မှုတွေကမြန်မာစီးပွားရေးကိုဆိုးဝါးစွာထိခိုက်စေခဲ့လို့ဆိုပါတယ်လက်ဆက်ပြီးတော့6သွေးရဲ့ဘိန်း1ကီလိုပြည့်မြစင်းတို့က319ဒေါ်လာကနေ356ဒေါ်လာအထိကိုမြင့်တက်ခဲ့လို့ဆိုပါတယ်အစီရင်ခံစာအရ2023ခုနှစ်အတွင်းမြန်မာနိုင်ငံရဲ့ဘိန်းဆိုင်ဧကက316,140ရှိပြီးတော့18ရာခိုင်နှုန်းတိုးတက်လာတယ်လို့ခန့်မှန်းထားပါတယ်။မြန်မာ၊ထိုင်း၊လာအိုသုံးနိုင်ငံနယ်နိမိတ်ထိစပ်နေတဲ့ရွှေတရီကန်နယ်မြေကတမိုင်းကြောင်းအရဘိန်းဆိုင်ပြုံမှုနဲ့ဘိန်းဖြူထုတ်လို့ရပင်မနေရာတစ်ခုဖြစ်ဖြစ်ပါတယ်။မြန်မာနဲ့အာဖဂန်နစ္စတန်တို့က
ကဘာတလွားမှာရောင်းချနေကြတဲ့ဘင်းဖြူတွေရဲ့အရင်နှစ်ဖြစ်တယ်လို့ဆိုပါရရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့နိုင်ငံတော်မှာရှိတဲ့ညည်ရီပေဝက်ကနေတပေခွဲခန့်အထိဆက်လက်ကျဆင်းမယ်ဆိုတဲ့သတင်းပါရှင်။နိုင်ငံတော်မှာရှိတဲ့ညည်ရီပေဝက်ကနေတပေခွဲခန့်အထိဆက်လက်ကျဆင်းမှာဖြစ်တယ်လို့မိုးလေဝသနဲ့ဇလားဖေးတိုင်းညွန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါရယ်။အဆိုပါညည်ရီကျဆင်းမှုကယခုလဒီဇင်ဘာဒုတိယအပတ်ဆက်ရက်အတွင်းမှာကျဆင်းတဲ့အခြေအနေတရက်ကိုအတိပေးထားဖြစ်ပါရယ်။ဧရာဝတီညည်ရီကညကြီးနာဗမော၊ရွှေကူ၊ကတား၊တပိတ်ချင်း၊ဇကိုင်း၊မန္တလေး၊မြင်းမူ၊ပခုတ်ကူ၊ညာဦး၊ချောက်၊မင်းဘူး၊မကွေ၊အောင်လံ၊ဒီ၊စိတ်သာ၊ဟင်းတရာနဲ့ဇလုံးမျိုးတို့မှာပေဝက်ကနေတပိတ်ခွဲခန့်ကြဆင်းနိုင်တယ်လို့အတည်ပြုထားပါရယ်။ဒါအပြင်ချင်းတွင်းမြေကကန်ဒီ၊ဟုံမလင်၊ဖောင်းပြင်း၊မော်လိုက်၊ကလေးဝါ၊မင်းကင်း၊ကဏီနဲ့မုံရွာမျိုးတို့မှာပေဝက်ကနေပြီးတော့တပိတ်ခန့်အထိကြဆင်းနိုင်တယ်လို့ဆိုပါရယ်။အလားတူမြေတာမြေကကလေးမျိုးမှာတပေခွဲခန့်ဒုထဝတိမြေကတိဘောမျိုးရွှေစာရံနဲ့မြေငယ်မျိုးတို့မှာပေဝက်ကနေပြီးတော့တပေခွဲခန့်အထိကိုကြာဆင်းနိုင်တယ်လို့အတိပေးထားပါတယ်။အခြားမြေတွေဖြစ်တဲ့စစ်တောင်းမြေ၊ရွှေချင်းမြေ၊ပဲခူးမြေ၊တန်လွေမြေ၊တောင်ရင်မြေ၊ငဝုံမြေ၊တိုးမြေ၊ကလတန်မြေ၊လေးမျိုးမြေနဲ့ပြီးလေးမြေတို့ကလည်းရင်းမျိုးတွေရဲ့လက်ရှိရေမဲရဲ့ပေဝက်ကနေတပေခွဲခန့်အထိအတိအသေးကြာဆင်းနိုင်ကြောင်းမိုးစလကအတိပေးထားဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့စစ်တွေမှာစိုက်ကဲစီးနှင်းမှုနှဲပါလာတဲ့ဆိုတဲ့သတင်းမှရှင်ရခိုင်ပြည်နယ်စစ်တွေမြို့မှာ73စီရွေစင်းလုံးမြင့်တက်နေရကြောင်းစိုက်ကဲစီးနှင်းသူနှဲပါလာသလိုအပြင်ထွက်သွားလာသူတွေလည်းနှဲပါလာတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်အခုအခါစစ်တွေမြို့နယ်မှာ73စီရွေပြက်လက်မှုနဲ့ကြုံနေရသလိုလမ်းဘေးဆိုင်တချို့မှာအော်ဒီနိုင်ယူတီလီတာကို7,000နဲ့ရောင်းချနေပါတယ်လက်ရှိအပြင်ထွက်သွားလာသူတွေကလည်းစိုက်ကဲထက်စပိန်နဲ့ပဲသွားနေကြတာများတယ်လို့ဆိုပါတယ်ဆိုင်ကဲဘေးရဲမောင်းနေသူတွေအနေနဲ့လဲစီပြက်လက်ပြီးတော့ဈေးမြင့်တက်နေရကြောင်းအလုပ်တွေရထားရပြီးတော့စားဝတ်နေရအခက်ခဲဖြစ်နေရလို့သိရပါတယ်။ရခိုင်ပြည်နယ်မှာတကြောပြန်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြို့အဝင်အထွက်တွေကိုပိတ်ထားပြီးတော့စက်တုံးစီနဲ့ကုန်ပစ္စည်းစင်းလုံးတွေမြင့်တက်နေရဖြစ်ပါရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့တကောက်ကြောထံရကြောင်းမက်ရှလာမတိုင်ခင်အထိနားရတော့မဲ့ receipt chain ဆိုတဲ့သတင်းပါရှင်။ Everdale ကိုအရင်နှိမ့်ခဲ့တဲ့ပွဲမှာတကောက်ကြောထံရရရှိခဲ့ပြီးတဲ့နောက်ချက်စီအသင်းကောင်းဆောင် RC James တယောက်မက်ရှလာမတိုင်ခင်အထိနားရတော့မှာဖြစ်ပါတယ်။အင်္ဂလန်တန်းဟာ DRD Premier League ရှစ်ပွဲသာပါဝင်ခွင့်ရရှိထားခဲ့ရဖြစ်ပါတယ်။အသက်24နှစ်သားက August လတုန်းကလည်းလီဗာပူးအသင်းနဲ့ပွဲမှာတကောက်ကျော်တင်ရရရှိခဲ့တဲ့ရဖြစ်ပါတယ်။အဲဒီနောက် October မတိုင်ခင်ခုနှစ်ပွဲလောက်အထိလွဲချော်ခဲ့ကမကြာသေးခင်တုန်းကမှပြန်လာနိုင်ခဲ့တာဖြစ်ပါတယ်။ Romano ရဲ့အဆိုအရချက်စီအသင်းကောင်းဆောင်ဟာတကောက်ကျော်ထံရကြောင့်လေးလလောက်အထိနားရနိုင်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရာသီဥကလည်း James တယောက်ဒဏ်ရာအခြေအနေတွေကြောင့် Premier League 16ပွဲသာပါဝင်ခွင့်ရရှိထားခဲ့ပါတယ်။2021-22ရာသီအစကတည်းက James ကတကောက်ကျော်ထံရကြောင့်35ပွဲအထိလွှဲချော်ခဲ့ပါတယ်။ဒါအပြင်ကျွတ်သားထံရ၊အဖျားထံရ၊ဒူးထံရတွေကြောင့်လည်း28ပွဲအထိလွှဲချော်ခဲ့ပါတယ်။ပူချက်တီတို့အတွက်တော့ညာနောက်ထပ်လူနေရာအတွက်အကောင်းခဲစရာဖြစ်လာခဲ့ကကက်စတိုဘူဒါအတုံးပြူရဖို့ရှိနေပါတယ်ကျွန်တော် James ကိုချစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အတွေ့အကြုံရှိတဲ့ညာနောက်ခံလို့တူလို့အပ်ပါတယ်ဒီလိုမျိုးဖြစ်နေတာကအဆင်မပြေပါဘူးလို့ပရိသတ်တူကရေးသားခဲ့ပါတယ်နောက်ထပ်တူကလည်းချက်စီးအနေနဲ့ညာနောက်ခံလို့အသိခေါ်ယူဖို့အချိန်ကျနေပါပြီလို့ရေးသားခဲ့ပါတယ်နောက်ထပ်တူကလည်းကျွန်တော်တို့အသင်းကောင်းဆောင်အသင်းလိုအပ်ပါတယ်အသင်းကလည်းဦးဆောင်သူလိုအပ်နေပါတယ်လို့ရေးသားခဲ့ရဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့ရဲ့နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲရနာခြင်းပါတယ်ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်